မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်မတ်လ2ရက်နေ့မနက်9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6:00ခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆုံးပူချိန်များမှာနေပြည်တော်မှာ15ဒီဂရီဆဲလ်စီယပ်59ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ22ဒီဂရီဆဲလ်စီယပ်82ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီဆဲလ်စီယပ်63ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6:00ခွဲချိန်မိုးလေဝသဂျိုလူးမှာဖမ်းရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထုထက်နေပြီကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်အနှဲငယ်မှာတိမ်အသင့်အတင့်ဖြစ်ထွန်းနေတာကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်သလောက်ရှိနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီကြံဒေသတွေမှာတိမ်ကင်းစင်သလောက်ရှိနေပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာဒီကနေ့မနက်မြန်မာစံတော်ချိန်9:00ခွဲချိန်တိုက်ထွာချက်များအရဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့အီကွေတာနီးအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေမောင်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းနဲ့ရေမောင်းဟာအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားမယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထုထက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်အနှဲငယ်မှာတိမ်အသင့်အတင့်ဖြစ်ထွန်းနေတာကျန်ဘင်္ဂလားပင်လယ်အော်မှာအများအားဖြင့်တာယာနေပါတယ်မြမပင်လယ်ပြင်မှာလည်းလိုင်းအနှဲငယ်မှာလိုင်းအသင့်တင့်ရှိပါမယ်လိုင်းအမြင့်မှာမြမကဲရန်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှာ9ဘီကန်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ကြားမူးတစ်ချုံရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်အထင်ဖြစ်တော့ကချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အထင်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကွက်ကြားမူးတစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00ချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။